Jaya Dote. Guru Shinda Ji Mie Midbin Lo Nai Guru Yena Mado Simbo Ji Basi Jino Ko Ini Nau Bado Ya Gong Singa Ro Sandalu Ni Yabarero ပြရတဲ့အခန်းကြီး3ငွေ20ကိုကျွန်တော်တို့ဖွင့်အောင်လို့စန္ဒဆိုတဲ့ကောင်းစီလေးနဲ့ဒီနေ့ပြရတဲ့320ကိုကျွန်တော်တို့ခြေခံပြီးတော့မှသွားကြရအောင်လို့သူတို့ကကျွန်တော်တို့နှုတ်ကပတ်တော်ကိုလေးစားခြင်းအပြင်သူတို့ကဖတ်ကြရအောင်လို့ဒီနေ့တော့ငါသည်တကားရှိမှရရွေခောက်ရက်နေ၏အကျဉ်သူသည်ငါ၏အတန်ကိုကြား၍တကားကိုဖွင့်အပ်ထိုသူရှိရသောငါဝင်၍သူနှင့်အတူစားတော့မည်သူသည်လည်းငါနှင့်အတူစားတော့ရလိမ့်မည်ခဏလေးနှုတ်ကပတ်တော်အတွက်ဆုတောင်းဆက်ကအနံ့ရအောင်အဖဖျားသခင်ကိုတော်ဖျားရဲ့နာမတော်ကိုချီးမွမ်းလေဒီကနေ့မထိုက်မတန်ပဲနဲ့နှုတ်ကပတ်တော်ကိုဒီနေရာမှာဝေင့တက်တေခံရသောကြောင့်ကိုရောဖျားရဲ့နာမတော်ထူးပဲချီးမွမ်းပါ၏အဖနှုတ်ကပတ်တော်ကိုကဘာဆက်ဆက်ကောင်းကြီးပေးလို့ခုလည်းကောင်းကြီးပေးအောင်မှာဖြစ်လို့ချီးမွမ်းတဲ့ကဲ့သို့ဝိညာဉ်တော်အဖင့်ကျွန်တော်တို့အသက်တာထဲမှာကိုရောရှင်ဖျားစကားပြောတော်မူပါကိုရောဖျားရဲ့အလိုတော်ကိုတိုင်းနားလဲလက်သိရှိစေပါယေရှုတော်ချီးမွမ်းပါတယ်ဒီနှုတ်ကပတ်တော်လက်တော်တဲ့သို့အနံ့သည့်အခါမှာကောင်းသောမြေမှာကြားလက်အပင်ပေါက်ပါမည်ကြောင့်သခင်ယေရှုဖျားရဲ့နာမတော်များကိုအမိပြုလက်ယူသည်စွာဆုတောင်းလက်ဆက်ကအနံ့ကြပါれဖဖျားသခင်အာမင်ဆောဒီကျမ်းမကျွန်တော်ကြည့်တဲ့အချိန်မှာငါသည်တကားရှိမှရက်၍ခောက်လျက်နေ၏အကျဉ်သူသည်ငါ၏အတန်ကိုကြား၍တကားကိုဖွင့်အံ့ထိုသူရှိရသောငါဝင်၍သူနှင့်အတူစားတော့မည်သူသည်လည်းငါနှင့်အတူစားတော့ရလိမ့်မည်လို့ဥစွာဖျားသခင်ကျေးဇူးတော်ချီးမွမ်းတယ်လို့နှုတ်ပတ်တော်ဝင်ငါခွင့်ပေးတဲ့တင်းတော်မှာရှိတဲ့တင်းဥစရာစာဇမင်းနဲ့စာထွန်းမြောက်လည်းသူပဲကျေးဇူးတင်ပါတယ်ဒီနှုတ်ကပတ်တော်ကျွန်တော်တို့ကြည့်တဲ့ချိန်မှာစန္ဒတစ်ခုကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဘာစန္ဒလဲလို့ပြောရတဲ့အခါမှာဖယားသခင်ကတဲ့တကားရှိမှရက်ပြီးတော့မှခောက်တယ်တဲ့အချင်းသူဒီငါ့အတန်ကိုကြား၍တကားကိုဖွင့်အံ့ဆိုတဲ့စကားလုံးကတကယ်တမ်းကျတော့ဖယားကစန္ဒတောင်းဆိုတာဖြစ်ပါတယ်ဆိုအချင်းသူဒီငါ့အတန်ကိုကြား၍တကားကိုဖွင့်အံ့ဆိုတာဖယားဖွင့်တာမဟုတ်ဘူးလူကဖွင့်ပေးရတာဖြစ်တယ်အထဲမှာရှိတဲ့သူကဖွင့်ပေးရတာဖြစ်တယ်စန္ဒမရှိတဲ့သူကတော့မဖွင့်ဘူးပြတကယ်လို့စန္ဒရှိတဲ့သူကဖွင့်ပေးတယ်တဲ့ဒါပေမဲ့ဖွင့်တဲ့အခါမှာဘုရားသခင်ကဂတိတော်ပေးတယ်ဘာပြောဆိုအကျဉ်သူသည်တဲ့ငါခောက်တဲ့တကားကိုကြားတဲ့အခါမှာဖွင့်ပြီးတော့မှာတဲ့ဘုရားကပြောလဲငါသူနဲ့အတူစားမယ်ကျွန်တော်ဒီနေ့လူဘက်ကလှုပ်ရတဲ့အပိုင်းနဲ့ဖယားဘက်ကလှုပ်ပေးမဲ့အပိုင်းနှစ်ပိုင်းရှိတယ်ဆိုတာကျွန်တော်တို့တွေ့ရတာ။ဒါကြောင့်ဘယ်အချိန်မှဘယ်အရာပေါ်မှာအရင်ခံတယ်လို့ပြောတဲ့အခါမှာစန္ဒအပေါ်မှာကျွန်တော်တို့အရင်ခံတာဖြစ်ပါတယ်လို့။ဒီနေ့စန္ဒရောက်လာတယ်၊ဝူပြူကိုကွယ်ချင်းစီစဉ်ရောက်လာတဲ့အခါမှာဖယားကိုဝူပြူကိုကွယ်ဖို့ချီးမကိုကွယ်ဖို့စန္ဒရှိတဲ့သူကသူများခေါ်ဆရာမလို့ပဲနဲ့သူစန္ဒနဲ့သူဖြစ်နေတာကိုကျွန်တော်တို့တတိထားမိနိုင်ပါတာဒါကြောင့်မို့စန္ဒဆိုတာကတကိုးရှိတယ်ဗျစန္ဒဆိုတာကတကယ်အစွမ်းရှိတယ်ဥပမာစန္ဒမရှိတဲ့သူကိုပေါ့ပေါ့တဲ့အလုပ်တစ်ခုလှုပ်ပေးရင် तू ကအရင်လေးတယ်လို့ထင်တယ်ဒါပေမဲ့စန္ဒရှိတဲ့သူကလေးတဲ့အလုပ်ကိုပေးရင်လည်းပဲသူ့အတွက်ဘာဖြစ်လဲပေါ့တယ်လို့ဘာဖြစ်လဲထင်တယ်ဆုတောင်းတဲ့စန္ဒမရှိတဲ့သူကလေဆုတောင်းတာလောက်ပြင်းတာသူပဲရှိတယ်တခါခါကျရင်အဲ့တော့ငိုက်တာအလေးပတ်ပင့်စရာလည်းမလိုဘူးလေဒါပေမဲ့သူအဲ့ငိုက်တယ်ဟုတ်လားမသိဘူးနော်တတိထားမိတော့တတိထားမိမှာပေါ့တချို့လူတွေကသူများအကြည့်ချက်ဆုတောင်းတယ်သူအကြည့်ချက်ငိုက်တာသူများဆုတောင်းပြီးမှအာမင်ဆိုတာလိုက်အာမင်ထူးတာသဘောတော့တူပေးတာပေါ့အဆုံးမှာဂျာကာလမှာတော့အဲ့ငိုက်စန္ဒဖယားကစန္ဒကိုတောင်းတယ်တဲ့အချင်းသူသည်ငါရဲ့အသံကိုကြားပြီးတော့မှတဲ့တကားကိုဘာဖြစ်လဲဖွင့်တယ်တဲ့သ
तू शी आदो गावे ये वे तू ने तू तू दिले गाने तू तनी अबे पाया का तू ने तू सहाया फिर बिरो मा तू ने पाया ने ले सहाया फिर मैं सुरे अया गुप्योर आप ही पारा तो जाओ दिने संडा सुरा का चंडो नलोंदा संडा गाने नलोंदा गाने सारा फिर पारा तो जाओ अच्छे दू दी रे ना खाओ दे गागो दिने दीजा मा दमा मैं सुई म्या शीन तो कि ये शुक्र डॉ पाया का तें ये नलोंदा डे गागो खाओ नी पारा तो कि ये शुक्र डॉ पाया का तें ये नलोंदा अठे गो वे ने चेने पाया फिर दे तो कि ये शुक्र डॉ पाया का तें गो अखुन टाउन ने रे ना खाओ डे गा तंगो चाइन प्यो जे ना का ए वंगली तैया फिर तो कि ये शुक्र डॉ पाया का चनो नलोंदा गो खाओ नी रा फिर दे ये शुक्र डॉ ला वा का टाइम आते खाने चौनो तो दजो छे वो खाने सौ ये म्यो दोने मशीन पे ठा म्यो ला रहे लामे अप्पा पो सिमा ठा म्यो या नहीं लू तिया तो मैं ऐ असंग तगा खाओ दे असंग बे ऐ सदिंग अब आज दिन ऐसे तगा खाओ दे असंग बे तो मैं ऐ कहीं चीन दिन से गागो ले चाबियो ओहो दे यीशु पिया का ना तो लवा का टाइम अति कंपीरे सुधागो नलोंदा रे गाओ पुंपी लाई रे खामा सियादे याव पिसे तंगे जिंदे गा वेंगा रे तुगे काबे पिसे यीशु क्रिस्टो पिया गो से नलोंदा गा रे मा बापी तो आज़ो कोपे लक्कम पी लाई रे खामा तूने पिया ने गा तलोंदो वाडी ने तहाया पितुआरा पिते तजो पिया गा चनोंडु ये संडा गो ताऊ सुरे पिया द किम पिते यीशु पिया गा लुडाई तो अति खा भी मैं लुडाई को कहने जी या से भी मैं या से छिम भी मैं लुडाई को तो आदमा मलोड़े पहिया भी दे संडा को ताऊ ने पहिया द किम भी दे देनी को मनमा दे एम गली त्या हो मला महोबुला ते संडा ने साइने पहिया का ते को आदमा मखाई बुझा चंडो तीसी चने ये पहिया का कोई ये बेरा सा तू यारे आराने ए अखुन ये पीठा रहे तब मैं तुरो सोंप्या खुन को आराने एवा वो पीठा भी मैं प्यास गाग बोमा मैं सोंप्या पहने सारे अपोमा अती को सारे अपोमा सोंप्या लाइट है सुरा चंडो तू यार तो जाऊं दिने संडा ने पत्ता बिरो मा लूटों या तोंचे चंडो विंगा पीछने पत्ता लूगा रो चंडो दिने प्यार के प nga ma petru ye nga phan de a chang le phit par de shin luka kru wen chan a khan ji nga a nge tik ka ni thong thi chano lo a du du ga phat si chin par de lo sa myan na 83 ma shi par de tayan yo kha ti ni thong tayan kha gin ni tra ai na ma yat daw mu ywe လူများတို့သည်ဖျားသခင်၏နှုတ်ကပတ်တရားတော်ကိုနားထောင်ခြင်းကကိုယ်တော်အနီးသို့တိုးဝင်ကြစဉ်တွင်ကန္နာမှာစိုက်သောလေနှင်းကိုမြင်တော်မူ၏တငါတို့သည်လေတဲကထွက်၍ပိုက်ကွန်တို့ကိုဆေးလျှော်လျက်နေကြ၏ထိုလေတို့တွင်ရှိမှုဤလေတဲသို့ဝင်တော်မူပြီးလင်လေကိုကန္နာမှာအနှဲငယ်ခွာဖွင့်စေခြင်းကရှိမှုကိုအခွင့်တောင်းတော်မူ၏ထိုလေပေါ်မှာထိုင်လျက်လူများတို့ကိုဆုံးမဩဝါဒ ပေးတော်မူ၏ကြောင့်ဒီကြောင်းရလဲကျွန်တော်တို့ရဲ့စံတာကိုတောင်းဆိုတဲ့ဖရာသခင်ဖြစ်တယ်ကြောင့်ဒီကြောင်းရလဲကျွန်တော်တို့ရဲ့စံတာကိုတောင်းဆိုတဲ့ဖရာသခင်ဖြစ်တယ်ကြောင့်ဒီကြောင်းရလဲကျွန်တော်တို့ရဲ့စံတာကိုတောင်းဆိုတဲ့ဖရာသခင်ဖြစ်တယ်ကြောင့်ဒီကြောင်းရလဲကျွန်တော်တို့ရဲ့စံတာကိုတောင်းဆိုတဲ့ဖရာသခင်ဖြစ်တယ်ကြောင့်ဒီကြောင်းရလဲကျွန်တော်တို့ရဲ့စံတာကိုတောင်းဆိုတ
ဖယားခင်နှုတ်ကပတ်တရားတော်ကိုလူတွေကနားထောင်ဖို့ရန်အတွက်ရှိတဲ့အချိန်မှာတဲ့တခင်ခရစ်တော်ကပေတရုစီကိုသွားပြီးတော့မှလေတောင်းတယ်ယိုယိုလေးလူဘာသာစကားနဲ့ပြောမှဆိုရင်ပေတရုငါ့ကိုလေခဏပေးပါကွာငါတရားဟောမယ်တပည့်ပေတရုပေးလားပေးတယ်ဗျာဘာဖြစ်လို့ပေးလဲ
pe chin ne san da shi de amen pe chin ne san da shi de tu ga le petru ai chin ma ba phin ni le sait pyet ni da ba pyo le sait pyet ni lo nga de gao ma ma ya u le ta nya lo phai ma de gao ma ma ya de ta nga te bwa ma petru tiao be tui de chano ta nga te ba cho nga sha tat de nga le sha phu de chano ywa ta nga ywa mu dwin so ta nga ywa nga sha yi a ne song ta o che ya ro ya de le mo hu la ta nga sha phu de tu ti ma ba ta gao ma ma ya lo shin yin do ma phit phu ta me petru ta gao ma ya ta ma cha ya na ma mat tan tin da de ta me tu ba phit ni le a chin ni ya sait pyet le pyet ma bo ai ngai le ngai ma bo a chin ni kaung la ma kaung bu ta me a chin ni ma kaung bi me christ do yauk la de a kha ma christ do ba taung le le taung de petru pe la chano a pe chin yu ko mor ma do san da shi de tu ga a chin ni po ma chi pi do pe da mho bu a chin ni ma kaung le pe da be a da san da ga ni la da phit de amen a sin ma pye bu ma pye le pe da be ba pye le phaya ko pe da be le ta jaw mo phaya ko pe de a kha ma san da shi de tu ga a chin ni ko chi pi pe da mho bu petru pyo pyo lo le ma ya bu la lu ni ne pyo ma so yin ko do chaw ta nya lo ai ngai de bya ta nya lo na de kaung ma ma ya de a pye ko ro le la nga de de pyo sa a chaw ma shi u la sin che pe sa ma shi u la sin che pe sa a chaw le shi ba de do to petru sin che ma pe bu bya won khan chin ne ko do chai de lu thong အဲ့ဒီတဲမှာငါ့ကိုကမ်းနဲ့ခွာပေးရလက်ခိုင်းလိုက်သေးတယ်ပေသူ့ကိုအဲ့ဒါနဲ့ပေသူကခွာပေးပြီးတော့မှသူရှေးဆေးစာရှိတဲ့ပိုက်ကွန်ကိုသူပြန်ဆေးတယ်ဗျချစ်တော်ညီကိုမောင်မတို့လာကုန်ပြီးရင်ဆေဘုတ်တဖို့ပေးတယ်ဆိုတာကလေအချင်းနေကြည့်ပြီးပေးတာမဟုတ်ဘူးအချင်းနေကြည့်ပြီးတော့မှပေးတာမဟုတ်ဘူးဖယားဥစ္စာပဲဆိုပြီးတော့ခံယူတဲ့စန္ဒနဲ့ဖယားကိုပြန်ပေးတာဖြစ်တယ်အာမင်အဲ့လိုမျိုးဖယားကိုပြန်ပေးပြီးတဲ့အချိန်မှာလေပေတရုကဲ့သို့သင်လောက်ဆရာရှိတဲ့အလုပ်ကိုပြန်လုပ်ပါနေ့ရက်တိုင်းမှာဖယားကသင်အလုပ်ကိုပေးထားဘူးလားအဲ့ဒါပိုက်ကုန်ပြန်လျှော်တဲ့ပေတရုအလုပ်တကောင်းမှမရဘူးပိုက်ကုန်ပြန်လျှော်ရလားလျှော်တယ်ခရကကြရင်ဖယားသခင်ကိုယုံတယ်လို့ပြောတာဘာမှမလုပ်တဲ့သူကလည်းရှိသေးတယ်မရဘူးဗျမရဘူးเนาะအဲ့ဒါနဲ့တဲ့အငယ်လေးကိုရောက်တဲ့အခါမှာစိတ်ဝင်စားစရာကြီးเนาะစကားတော်ပြတ်တော့ခါတဲ့ရေနဲ့ရာရက်တို့ရွှေ့အောင်လို့ပိုက်ကွန်ကိုချရွေးငါတို့ကိုအောက်စမ်းလို့ဟုရှိမုံအားမိတ်တော်မူ၏တဲ့အာမင်ခရစ်တော်တရားဟောတဲ့အချိန်မှာပေတရုကပိုက်ကွန်စီးနေတာဘာကြောင့်လဲသိလားတန်ခါးတွေကနောက်တကြငါပြန်ဖမ်းရင်သူတို့ပိုက်တွေမစီးရင်မရဘူးသူပိုက်လဲစေးလဲပြီးရောကိုရောတရားဟောလဲပြီးရောဘာပြောလဲကိုတော်ကမင်းရဲ့ပိုက်ကွန်ကိုဘာဖြစ်လဲရေနဲ့ရာအရာကိုရွှေ့လိုက်ပါလို့ပေတရုကိုလဲပြောရောဒါမဲ့နည်းနည်းအသွန်တက်ချင်းနေတယ်ကိုတော်ကျွန်တော်တကောင်မှမရဘူးတညလှုပ်ရှားပြီးဒါမဲ့လည်းကိုတော်စကားနဲ့ဆိုရင်တော့ကျွန်တော်ချမယ်လို့ပြောလိုက်တဲ့အခါမှာလေချတဲ့အခါမှာငါကလေနှင်းနှစ်လူမတက်ပြည့်တယ်လို့ပြောတယ်ဒါပေမဲ့အဲ့ဒီချိန်မှာမဖြစ်သွားတယ်တိလားပေတရုလေတစည်းတည်းပဲငားမဆက်လို့အချားကလေတစည်းကိုလည်းအမတ်ပေးပြီးတော့မှလာခိုင်းတာချစ်တော်ညီကူမောင်နှမတို့သင်စန္ဒနဲ့ဖရာကိုပေးရင်သင်တယောက်တည်းကောင်းကြီးမင်္ဂလာခံစားရတာမဟုတ်ဘူးသင်အဖြစ်တပါးသူပါကောင်းကြီးမင်္ဂလာဖြစ်စေသွားတာဖြစ်တယ်အာမင်ဘာနေလာလဲစန္ဒနေလာဖြစ်တယ်အချင်းဒီပေါ်မှာကြည့်ပြီးတော့မှပေးလိုက်တဲ့စန္ဒမဟုတ်ဘူးကိုယ်တော်ဖြစ်သောကြောင့်ပေးလိုက်တဲ့အခါမှာအဲ့ဒါကိုဗာဆုတယ်သီလားနှစ်သိမ့်စုမဟုတ်ဘူးဗျစန္ဒရှိတဲ့အတွက်ကြောင့်မို့ဖယားဘက်ကလည်းပဲစန္ဒရှိစွာနဲ့ပေတရုကိုချီးမြှင့်လိုက်တာဖြစ်တယ်ဟေးမင်းကောင်းကြီးပေးလိုက်တာဖြစ်တယ်အဲ့ဒီနေ့ကနေစပြီးတော့မှပေတရုငားမရှာတော့ဘူးငားရှာတဲ့ငားကပင်ပန်းတယ်ပိုက်ကုံတို့လေတို့ကိုချပစ်ခဲ့ပြီးတော့မှပေတရုကိုယ်တော်ရဲ့နောက်တော်ကိုလိုက်သွားတဲ့နေ့ကစပြီးတော့မှကိုတော်ကပြောတယ်မင်းငါဒီနေ့ငါ့ကိုဖမ်းတဲ့လူမဟုတ်တော့ဘူးတဲ့လူကိုများသောတဲ့ငါ
ဖြစ်စီမယ်တဲ့အာမင်တဆင့်တဆင့်ကဖခင်ကစကလုံးကိုပြောတဲ့ဖခင်သခင်ဖြစ်တယ်ပထမကတော့ရင်နဲ့ရာအရကိုရွှေ့ပါဆိုတော့ပထမပေတရုပြောတဲ့စကားဖြစ်တယ်ဒုတိယစကားကတော့လူကိုများသောတန်ငါဖြစ်စီမယ်ဆိုတာကဒုတိယပေတရုကိုဖခင်သခင်ပြောတဲ့စကားတော်ဖြစ်တယ်အာမင်ဒါကြောင့်ပထမလူကပေတရုဖြစ်တယ်ဘာရှိလဲစန္ဒရှိသောကြောင့်အချင်းတွေကိုမကြည့်ဘဲနဲ့ဖခင်ကိုပြီးတယ်ဆိုတော့တွေ့ရတယ်အာမင်ဒါကြောင့်ဒီနေ့အချင်းတွေကိုမကြည့်ပါနဲ့အချင်းတွေကတော့ငါတကောင်းမှမရတဲ့ပေတရုကဲ့သို့ဖြစ်နိုင်ပါတယ်ခုနကကျွန်တော်တခြင်းကကျွန်တော်တကယ်ခံစားပြီးတော့မှရေးတဲ့တခြင်းဖြစ်ပါတယ်အခါကြောင့်ဘဝမှာဖြစ်ချင်တဲ့အရာတွေဟာအများကြီးပဲရှင်တဲ့အရာတွေတခါကြရင်မဖြစ်လာသေးဘူးဒါပေမဲ့ဝန်နဲ့တတ်တဲ့လူဆိုတာလေဒါပေမဲ့အဲ့ဒါမဟုတ်ဘုရားသခင်ကကျွန်တော်တို့ကိုသင်ခန်းစာပေးတာတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုသင်တန်းအဲ့ဒါပါလဲဆိုလို့ရှိရင်အာအင်္ဂလိပ်လိုပြောမှဆိုရင် God training ပေါ့နော် God training နော်ဘုရားသခင်ရဲ့သင်တန်းဘုရားနဲ့ကိုယ်တိုင်ကျွန်တော်တို့သင်တန်းတက်ရတယ်ယေရှုနဲ့ပေတရုနဲ့သင်တန်းကိုယ်တိုင်တက်ရတယ်လေဘယ်မှာတက်လဲကျမ်းစာကျောင်းမှာမဟုတ်ဘူးပေတရုတက်တာအိုင်မှာရေအိုင်ထဲမှာသင်တန်းတက်တာတခါတခါကျွန်တော်တို့လည်းအလုတ်ထဲမှာသင်တန်းတက်ရတယ်နော်အာမင်ပြီးခဲ့တဲ့2005ကျွန်တော်အလုတ်ထဲမှာသင်တန်းတက်ခဲ့ဘူးတယ်အဲ့ဒါ MCA နဲ့အဆက်အသွယ်မရခင်လေးပေါ့ယုံကြည်သူဆိုလို့ကျွန်တော်တက်ရောက်ပဲရှိတယ်အဲ့ဒီထဲမှာကျွန်တဲ့သူတွေကတော့ဓမ္မမိတ်ဆွေတွေပေါ့ပြီးလို့ရှိရင်လေကျွန်တော်တို့ယုံကြည်သူတို့တအားကိုပုံကန်တာသူတို့ကပြီးလို့ရှိရင်လည်းပဲသူတို့နေတဲ့ယွာကတကက်သာသနာထွန်းကားတဲ့ယွာတကက်နာမည်ကြီးတဲ့ဖုန်ကြီးအဲ့နာမည်ကြီးတဲ့ဖုန်ကြီးကလည်းဘယ်သူမှမဟုတ်ကျွန်တော်ဦးလေးဖြစ်နေတယ်တောင်ကလေးဆိုတာလေဆရာတော်ပညာသာမိဆိုတာဒါကျွန်တော်ဦးလေးဒါပေမဲ့သူတို့ကကျွန်တော်လည်းရက်တည်တယ်ကျွန်တော်လည်းရက်တည်တယ်ပြီးတော့မအဲ့ချေပါကျွန်တော်အဖေလည်းပြန်ခေါ်တယ်ပြီးလို့ရှိရင်တခြားညီကိုမောင်နှမရင်လည်းခေါ်ပြီးတော့မှအဲ့ချေပါယုံကြည်သူဘယ်တယောက်ရှိသွားလဲဆိုတော့ယုံကြည်သူ3ယောက်ရှိသွား3ယောက်ရှိတော့ကျွန်တော်တို့ညတိုင်းဖျားရှိခိုးတယ်ပြီးလို့ရှိရင်အဲ့ဒီမှာရှိတဲ့ထိုင်းနေမှာဂီတာတစ်လက်ရှိတယ်သူတို့စီမှာခဏငားရတာပေါ့ခဏငားပြီးတော့မှသူကလည်းကြိုးမရှိဘူးပြစ်ထားတာကျွန်တော်လည်းကမန်းကနဲဝယ်ပြီးတော့မှအဲ့ဒီဘန်ဖီရိုက်ဈေးမှာကြိုးဝယ်ပြီးတောက်ပြီးတော့ပြန်ချီးမွမ်းတာသူတို့ကျွန်တော်တို့ကိုနီးအမျိုးမျိုးနဲ့အလုတ်ထဲမှာလည်းဘာဖြစ်လဲဆိုတော့ကျွန်တော်တို့ကိုနှိမ်တယ်ပြီးတော့မှအဲ့ဒီအလုတ်ထဲမှာရှိတဲ့မန်နေဂျာကလည်းပဲသူတို့ကင်ထားတယ်ဆိုတော့အာတော်တော်လေးကိုအလုတ်ထဲမှာဖြစ်တယ်သို့တော်ဖရဲခေတ္တရက်တည်တယ်ညတိုင်းဖျားရှိခိုးတယ်သူတို့3ယောက်စုပြီးတော့မှကျွန်တော်ညတိုင်းဖျားရှိခိုးတယ်တမက်ကျွန်တော်ဘယ်လိုရက်တည်လဲတနင်္ဂနွေနေ့ရောက်ရင်အလုတ်ယုံကအဲ့ဒီချိန်တုန်းကတလမတခါပဲပိတ်တယ်တလမတခါပိတ်ရင်15ရက်မှပိတ်တော့တနင်္ဂနွေနေ့မှပိတ်ရင်သွားလို့မရအောင်ကျွန်တော်ရက်တည်တယ်ဘယ်လိုရက်တည်လဲမန်နေဂျာကျွန်တော်သွားတယ်ဘာနဲ့သွားရသေးလဲအင်္ဂလိပ်နဲ့သွားတာအဲ့ဒီမန်နေဂျာကိုကျွန်တော်အင်္ဂလိပ်ခေါ်ပြီးတော့မှတနင်္ဂနွေနေ့ရောက်ပြီဆိုဟဲ့နင်ဖျားချောင်းသွားမယ်မဟုတ်လားဟုတ်တယ်သွားမယ်အဲ့တော့ဘတ်လည်းမရှိဘူးဖခင်ကြောင့်တခါခါလိုက်ရင်တက္ကစီဖိုးပဲ900လောက်ကြဒါပေမဲ့လေဘတ်လည်းမရှိဘူး900တဲ့တက္ကစီကခါခါကြိုင်တချို့တက္ကစီသမားတွေကအဲ့ဒီခက်ကလှုပ်ရှားတာလေပလိတ်စီကိုပို့ပို့တာတို့ဘာလို့ညာတို့ရှိတာအဲ့ကျင်တော့ဒါပေမဲ့အလုပ်ထဲမှာပြဿနာဖြစ်တယ်သို့တော်ကိစ္စမရှိဘူးဖခင်ကကျွန်တော်တို့ဘက်မှာရှိတဲ့အခါမှာလေသူလှုပ်လို့မရဘူးဗျာဒါပေမဲ့အဲ့မှာယက်တီတယ်ယက်တီတယ်ယက်တီတယ်ယက်တီနေနေတနစ်နီးပါးကြာသွားတဲ့အခါမှာဂျေဇုတော်ကြောင့်အမျိုးသမီးလေးတစ်ယောက်ကယေရှုဖခင်ကိုယှသွားတယ်ကယ်တင်ခြင်းယှသွားတယ်အဲ့ဒီကယ်တင်ခြင်းယှသွားရုံမကဘူးခဏိဖခင်သခင်သူ့ကိုကောင်းကြီးပေးပြီးတော့မှကျွန်တော်သူ့ကို follow up လုပ်ပြီးတော့သူကဒီ Bible အဒီအကမိုင်မှာ3လတင်တဲ့သူလာတက်တယ်အခုဆိုရေယောင်းမှာတကယ်ဖခင်သခင်နဲ့ယက်တီတဲ့အမျိုးသမီးတူဖြစ်လာတာအဲ့ဒါပါကြီးလေခုနပေတရုကိုဖခင်သခင်အကြီးကျယ်ကောင်းကြီးပေးတဲ့တကယ်သူကျွန်တော်အတွက်ရွှေနဲ့လဲလို့မရဘူးငွေနဲ့လဲလို့မရတဲ့
တော်ဖူကြီးဖြစ်တယ်အာမင်အဲကြောင့်ကျွန်တော်တို့အသက်တာထဲမှာအခက်အခဲရှိပါတယ်ဒါပေမဲ့ဘုရားကကျွန်တော်တို့ကိုဒီတိုင်းပြစ်မထားဘူးကျွန်တော်တို့ဘက်မှာဖြစ်လေရှိပြီးတော့မှမဆရတဲ့ဘုရားသခင်ဖြစ်ပါတယ်ဆိုတော့ပထမလူကိုကျွန်တော်ပြောပြချင်ပါတယ်လို့ဒုတိယလူကတော့ကျွန်တော်တို့လူကာခရစ်ဝင်ကျမ်းခန်းကြီး39နော်ကျွန်တော်လူမျိုးလူပုအကြောင်းဖြစ်ပါတယ်လို့နော်ဇကဲလေးဖြစ်ပါလားနော်ဒါတော့แน่ๆရှိပါတယ်လို့သူတို့ကကျွန်တော်တို့ဖတ်ရအောင်လူကာခရစ်ဝင်ကျမ်းအခန်းကြီး19အငယ်1ကနေ6အထိကျွန်တော်တို့သူတို့ကဖတ်ကြရအောင်လို့ပြောပြစေတင်းတော့ယေရှုသည်ထိုကစက်ကဲအမြင်ရှိသောအခွန်ကောင်းတစ်ယောက်ရှိ၏ထိုသူသည်ငွေရတတ်သောသူဖြစ်၏ယေရှုသည်အဘယ်သို့သောသူဖြစ်သည်ကိုထိုသူသည်ကြည့်လို၍လူအစုဝေးများသောကြောင့်မိမိအရက်လဲနှိပ်တည်ဖြစ်၍မမြင်နိုင်ထို့ကြောင့်ကြွတော်မူမည်လမ်းတွင်ရှေ့သို့ပြေး၍ကိုတော်ကိုမြင်အံ့သောငါသင်္ဘန်းသဘောင်းပင်သို့တက်လေ၏ထိုအရက်သို့ယေရှုသည်ရောက်တော်မူသောအခါမျှော်ကြည့်၍ထိုသူကိုမြင်တော်မူလင်ဇက်ကဲမြန်မြန်ဆင်းလော့သင်၏အိမ်၌ယနေ့ငါတဲနေမည်ဟုမိတ်တော်မူ၏ဇက်ကဲသည်အလင်းအမြန်ဆင်း၍ဝမ်းမြောက်သောစိတ်နှင့်ကိုယ်တော်ကိုမိမိအိမ်၌ဧကံလေ၏အာမင်ဇကဲဖြစ်တယ်ဒီအကြောင်းအရာကကျွန်တော်တို့သိပြီးသားအကြောင်းအရာလည်းဖြစ်တယ်လို့ခဏခဏလည်းဖတ်ဖူးတဲ့အကြောင်းအရာလည်းဖြစ်နိုင်တယ်ဒါပေမဲ့ဒီအခါမှာကြတော့ဇကဲကယေရိခေါမြို့ကိုသို့ဝင်ပြီးရှောက်သွားတော်မူ၏တဲ့ယေရှုကထိုအခါဇကဲရှိအမြင်ရှိသောလူတဦးသည်တဲ့ကိုတော်ကိုဘာဖြစ်လဲမြင်ဖို့အလို့ငါတဲ့ကြည်လို့ရွေးတဲ့လူအစုအဝေးများသောကြောင့်မိမိအရက်လဲနှိပ်တယ်ထို့ကြောင့်ကြွလာတော်မူရာလမ်းတို့ပြေး၍ကိုရော့ကိုမြင်အံ့သောငါအဲ့ဒီကလေးလေးအပေးချင်ပါလေဖယားသခင်ကိုဇက်ကဲကအယံမြင်ချင်တယ်ကိုရော့ကြွလာတယ်ဆိုတော့သတင်းလဲကြားပြီးတော့တဲ့အရက်ပုတဲ့သူကဖြစ်တဲ့သူကသူများထဲနောက်ကျမှစိုးလို့ဘာလို့လဲအရင်ပြေးတာစန္ဒရှိတဲ့သူကအရင်ပြေးတယ်ဗျအာမင်ဘာမရှိလို့ပလိတ်နဲ့တွေ့ရင်ပြေးချင်တဲ့စန္ဒအရင်ရှိတဲ့သူကအရင်ရှောင်တာမဟုတ်လားတကယ်ပြောတာအရင်ဆိုတာနှမျိုးရှိတယ်ဗျမကောင်းတဲ့အရင်နဲ့ကောင်းတဲ့အရင်ဇက်ကဲကအရင်ပြေးတာအရင်ပြေးပြီးတော့မှတဲ့ဘာလို့လဲသိလားအရင်ပြေးပြီးတော့မှလူများများတဲ့အတွက်ကြောင့်မမြင်နိုင်ဘူးတဲ့ဘာဖြစ်လို့အရက်ပူလို့ဒီမှာခုံလေးတင်ထားတာကျေးဇူးတော်ပဲဒီခုံသားမရှိရင်ကျွန်တော်ခေါင်းပဲပေါ်မှာမဟုတ်ဘူးလားဇော့အရက်ပူလို့လေဇော့ကျွန်တော်ဘဝမှာဝန်ခံတာတစ်ခုရှိတယ်သင်္ဘောသဖန်းပင်အတွက်တင်ဘောသဖန်းပင်ကားတဲ့ဇက်ကဲအတွက်ရှိတယ်လို့တဲ့ကျွန်တော်အတွက်ထိုင်ခုံရှိတယ်လို့အာမင်ဘာဖြစ်လို့ဆိုတော့ထိုင်ခုံဆိုတာအခုထိုင်တဲ့ခုံလေတခါတခါကြာရမှုတော့ဆောင်ဒီမှာဓာတ်ပုံရိုက်ရတဲ့ခါကျွန်အရပုရလေနောက်မှဆရာတွေအရှိ့ကိုလာပေးပါလို့ဆိုအရပုတဲ့သူတွေအရှိ့မှာလာပါလို့ခေါ်တော့အကမိုင်မှာတော့ကျွန်တော်နောက်ဆုံးမှနေပြီးတော့မလုပ်လာဆိုတော့ခုံပေါ်တက်ပြီးတော့မှအာရမြင့်တာပေါ့အဲကျွန်တော်အဲ့တည်းနေဝန်ခံလိုက်တယ်ဇက်ကဲတဲ့သဖန်းပင်ရှိကိုကျွန်တော်တက်ခုံရှိတဲ့ခုံပေါ်တက်ပြီးတော့ဓာတ်ပုံရိုက်နာဆိုတော့ဇက်ကဲကကိုရော့ကိုတွေ့ဖို့ရန်အတွက်ပြေးပြီးတော့မှဘာဖြစ်လဲဒီနေ့ဖះเจ้าပြေးပြီးလာတဲ့သူရှိလားရှိလားအညီကိုမောင်မလို့ဒီနေ့ကျွန်တော်တို့အရန်သက်သာလို့လေဒီမှာရောက်လာတော့တက္ကစီလေးစီးလို့လိုင်းကားလေးစီးလို့ထိတ်ကနေတော့မှတခါတခါကျရင်လမ်းလျှောက်လာတာမကောင်းဘူးလားခါကြရင်ပြင်းသေးတယ်ဖြစ်ချင်တော့မှဘုရားကျောင်းရှေ့တိတက္ကစီခေါ်လာတယ်မဟုတ်လားကျေးဇူးတင်ပါတယ်ဘုရားကျောင်းမှာလာပြီးတော့မှတက္ကစီနဲ့ခေါ်ရတယ်ယူအားပြန်ကြည့်လေအရကုမရှိဘူးတခါတခါဘုရားကျောင်းသွားရင်နှစ်နိုင်လောက်လမ်းလျှောက်ရတယ်ဘုရားကျောင်းရောက်ရင်ပန်ကာမရှိတော့ကိုတခါတခါကျရင်တချို့တင်းတော်ရက်တောင်ရှိရလေတချို့တင်းတော်ရက်တောင်လုံးရှိကိုဘလာဆောင်နဲ့ကိုနှစ်ပတ်သွားနေရတာမဟုတ်လားကြုံဘူးလားတက်ဘူးလားလို့ဘုရားကျောင်းတက်ဘူးမှာပါကျွန်တော်ကတနင်္သာရီဆိုတော့
zakke ga pye de pye pi lo ma de be pin bo tet le tin bo ta phan pin bo chano sin za de bya ai tin bo ta phan pin ga le zakke ko a le chein ko khan na ne no te chi to yin kumar ma do dutiya chano pyo chin de sanda ga le zakke ko chi ba sanda shi de tu ga Payago, twitching their sanda, she de duga, Payago, balu, tuya malay, sure, nilangu, share poku. Ame? Nila share kama, ba nilama machidovu, tweet at the pumping bot, tapiro makurogu, share up today. Ame? Elemun alone dan as share to go, Payaga, say when Zara Payala came today. Then you go, Marmado, didn't send in your tiny alley, send the longo Payala can chimat up today. Then no patro go below can you nele body sins on it as a payasida conside. I no longer go chibi or save a payaga. I the pumping out lay yao gongo mochi bido mare. Yeshu badugo ma same wins abu. Do not go lighter to the miayi. Badugo ma same wins abu. Crypto payas savings araga. Poop poop lane at the pumping, but my shit is sucky. Ame. Tajam dinne phayalakin sai win sa ni da ga sangat ta nalon da ne thain ne di ga di ku paw tama le phit de amen a da ne zakke yo yeshu ba pyo le zakke myan myan sin ke di tin ya me ai ma nga de me da sanda ga le phaya ko sait lut sha si de ya amen yeshu ka lan shao yin ne yet do zakke sin ke zakke le sin la pi lo ko do ai ma Ekamalio. Ella webiome, Janet Payaro, Kuro, Chano, Yumina, Colopian Pime. Chano Usaro must sing it out the webian Pime. Da dudia, Zake lode, a lopide. But Tama, Zake lode, lode, a loca, Payago, Balu, Tuyamale, Sure, Nilanku, Share, Dupide, Nugu Marmaro. Chansa para, a chemishibu, Suraule, Mapiobane. Belu si malay sura nila gu tingkuran syah macam ni. Tapi macam, nak kapat tu lucunya sanda bete macam si bazi lucunya piu biasa. Jangan tang leku ni macam. Tanya kan, yau la kasa ka guess yau macam, alu lu barang. Guess yau macam alu lu dolly. Mana soin? Guess upi ya. Guess who picked up Payan again? No patro who sang at the jumbo. Guess le pile pio. Simashi de carlet, twelve pio. Chance out can we know my Eddie coolly out much on a time pata. Palo, Saint Gono Messi de Sangalina Gela Teda do a yellow. Baby tear, be edge guess over. Eddie guess who tapi le pio. But unless we get with the malatata, piano, we don't mark a man in a pat. Babylo de la. Nyambe chano phalo miyahu. Nyambe phalo miyahu so chano na atu nere tu ga aye mui mui ma mui peja de edhi khama. Dike pyo ha. Daja mo chano shire achein le wabile. Pata. Shire achein le go papiro ma edhi ma tala kwebe alolo wa. Pyaare khaya weyo mpu lai. Wem mui da. Manek shinai yaani senai kwe chano alo biwai. Sena ikhwane sena na ti chansa thain phat lo ya amen a chain ma shi wo lo ma pyo ne shi de chain ko chou sai phat bya a chain pi twa le me nilan be sha ba lo pyo bya se amen tatya lu a tu ga do david phit par de dhamma ya so yin prathama sa song akhan ji 18 le ma chan lo twei ya de a chang ya le phit par de Adi Chong Yaliga Golia Jiga Pileti Ludobega Ta Biroma Itrila Lumurigo Sit Sing Korapida Tugale Colonel Chide Lumilo Musudo Neyagadega Sit Taco Lichel Are to Pito Jang to Sing Koyede Dame To say code to ga badule surago tumtiu.
တကယ်တော့ကျတော့ဣသရေလလူမျိုးဆိုတာကဖယားသခင်ရွေးကောက်ထားတဲ့လူမျိုးတော်ဖြစ်တယ်။ဒါနဲ့မင်းတို့ထဲကတယောက်ထွက်ငါနဲ့တိုက်မယ်။ငါနဲ့တိုက်ရင်မင်းတို့ရှုံးရင်ကျွန်ခံရမယ်။မင်းတို့လည်းငါရှုံးရင်ငါကျွန်ခံမယ်လို့။ तू ကအလဲအလဲလောက်တာ။ဒါပေမဲ့ तू ကကြီးတာဟုတ်။ तू ကကြီးတော့ तू စင်ခေါ်ရဲတာပေါ့ဒါပေမဲ့အဲ့ဒီအရာလေးတွေကိုတဲ့ရှင်ဘရင်နဲ့ဣသရေလလူမျိုးတွေကကြားတယ်ဗျနေ့တိုင်းနေ့တိုင်းလာပြီးချင်းပတ်တဲ့ရအောင်ဓမ္မရစဉ်18အငယ်24ကိုရောက်လာတဲ့အခါမှာလက်ဆိုရအောင်ဣသရေလလူအပေါင်းတို့သည်ထိုသူကိုမြင်သောအခါအလွန်ကြောက်ရွံ့၍ပြေးကြ၏ကြောက်လားပြေးလားကြီးကောင်မောင်မတို့ခေါလီအကြီးကိုလည်းမြင်လဲမြင်ရောပြေးပြီးတော့မှကြောက်ပြီးတော့မှပြေးကြတယ်တပည့်တွေအဲ့ဒီအချိန်မှာလေအဖေ့စကားကိုနားထောင်ပြီးတော့မှတောကနေလာတဲ့ဒါဝိဒ်ကလေးရောက်လာတယ်ကြာအာမင်အဲ့ဒါဝိတ်ကလေးကသူ့ဖေကခံရတာမင်းကိုတွေဘလို့အချင်းနေရှိတယ်သွားကြည့်လဲစားစရာပေးဖို့သွားတိုင်းဟုတ်ကဲ့အဖေဒါဝိတ်ကအဖေစကားကိုနားထောင်တယ်ဗျသွားလဲသွားပြီးရောဂေါလိယကြီးရဲ့ကျင်းပတ်တဲ့အတန်ကိုကြားတဲ့အခါမှာတဲ့အငယ်28ကိုရောက်လာတဲ့အခါမှာဒါဝိတ်ကကြားတယ်ဘာပြောလဲအငယ်26ကိုကျွန်တော်တို့သူကကျွန်တော်တော့လက်ဆိုစင်နေဒါဝိတ်ကလည်းထိုဖိလိတိလူကိုစိုက်၍ဣသရေလအမျိုးခံရသောအဆက်ကွဲခြင်းကိုပယ်ရှင်းသောသူသည်အဘယ်အကျိုးကိုရလိမ့်မည်နည်းအသက်ရှင်တော်မူသောဖယားသခင်၏ဘိုးချေတို့ကိုချိန်ပရမည်အကြောင်းအယေပြားလီးခြင်းကိုမခံသောထိုဖိလိတိလူသည်အဘယ်သို့သောသူဖြစ်သည်ဟုမိမိနားမှာရှိတော့သူတို့အားမေးမြန်းလင်ဒီဘက်ချမ်းကိုရောက်လာတဲ့အခါ30နှစ်ကိုရောက်လာတဲ့အခါမှာပြောလဲဒါဝိတ်ကလည်းထိုလူကြောင့်အဘယ်သူများစိတ်မပြတ်ပါစေနဲ့အာမင်ခုနဘယင်ကဘာဖြစ်နေလဲကြောက်ရွံ့နေတယ်စိတ်ပြတ်နေတယ်ဒါပေမဲ့ဒါဝိတ်ကပြောလဲအဲ့ဒီလူကြောင့်ဘာဖြစ်လဲစိတ်မပြတ်ပါစေနဲ့အာမင်ကိုဘေးကလူပြောပြောလေးကြာအာမငယ်နဲ့စိတ်မပြတ်နဲ့စိတ်ဓာတ်မကျနဲ့မကြခင်လာမယ်ကြိုက်တယ်လူနဲ့ဖော်တော့မကြခင်လာမယ်ဆိုတာကြိုက်တယ်လူနဲ့ဖော်တော့တဲ့နဲ့လေရှောလူကလည်းပဲဖယားကိုတီးတဲ့သူဖြစ်ပါတယ်ဒါဝိတ်လည်းဖယားကိုတီးတော်သူဖြစ်ပါတယ်သို့တော်ရှောလူမှာဂေါလိယကြီးကိုတိုက်ချင်တဲ့စံဒါမရှိဘူးဗျာဒါပေမဲ့ဒါဝိတ်ကဂေါလိယကြီးအဆန်ကိုလည်းကြားလဲကြားပြီးတာနဲ့အထဲထဲမှာမနေနိုင်ဘူးဘာဖြစ်လို့ဖယားရဲ့ဘိုးချေကိုချိန်ပတ်နေတဲ့သူဖြစ်သောကြောင့်အဲ့ဒီလူကိုစိုက်ရင်ပါရမလဲသူတတ်ချင်နေတာအထဲမှာဘာဖြစ်လဲဖြစ်နေတာမခံနိုင်ဘူးနေခံပြင်းတယ်ဆိုတာယုံကြည်သူမှရှိတယ်အဲ့ဒါဇာတိလို့မပြောနဲ့အဲ့ဒါဖယားနဲ့ပတ်သက်ရင်ခံပြင်းတယ်တကယ်ပြောလားခံပြင်းတယ်ဆိုတာလေတချို့လူတွေကဇာတိပဲမဟုတ်ဘူးဖယားနဲ့ပတ်သက်ရင်ဒါဝိတ်ဘာဖြစ်နေလဲခံပြင်းနေတာတိုင်းမဲ့အဲ့ဒီစကားကိုဘသူလက်ဘသူနားကိုရောက်သွားဆိုရှင်ဘယင်ရဲ့နားကိုရောက်သွားတယ်ဘယင်နားကိုလည်းရောက်လဲရောက်သွားဒါဝိတ်မင်းကတီတီလေးကွာမင်းငငယ်လေးပဲ तू ကမင်းသူ့တိုက်မနိုင်ပါဘူးကွာ तू ကငငယ်ကလေးကစစ်မှုမှာကျွမ်းကျင်လာတဲ့သူမင်းတိုက်လဲနိုင်မှာမဟုတ်ပါဘူး तू ဘာနဲ့တိုက်မလဲဆိုတော့ကိုတော်တဲ့ကျွန်တော်သိုးတွေတောမှာကြောင်းတဲ့အချိန်မှာတဲ့ကျွန်တော်ရဲ့အဖေသိုးကျွန်တော်ရဲ့သိုးတွေဘယ်သူကလဲ
chin te de wet wound de la bi lo ma to de go ba bi le kai twa de de ai wet wound de chi ni de ai wound de ya mou sai go kai bi lo ma de chano yai ta bi lo ma chano to de go chano pyan kae khe de de da jao mo le di ni le be de ai di aye pya ma li de tu ye let the ka ni phaya chano go ke me de then you come on maru stand up so da phaya budu le so de ti chin ka ni amadama aye chi ba de amadama na le ya phu a chang ya de ku phit ba de da wait phaya go kaung kaung ti la tu ko kwe de phaya ga ba lu phaya le so tu kaung kaung ti de a twet chang mo ai di idila lu myo de chong twet ni ya de a shet kwe chin go shin pwe nai da phaya phit de so da go ta yauk the be won khan twa do tu phit ba de Niko Marmaro, Timitasu Martin, the Yau Tebe, Song Piacha Chabi won't kaye, Janda to the Alo, the Abbey Kongi Mingla Kanza, my pide. Then Nanga, the Abbey Piakongi Pelu Yare. Hotania, General Fiber, Mazagai, Fioja Yejaine, Akuta Madaga, Yongji to Pitojan, and Yota Ketu Nanga, Piakongi Pipu Yantre, Payaki, Juik out at the Madapi de Sura, you know. Say to my Kanzalu, General Pianji Peter. You go, Marmaru. Dawiga Sandashi, Amen. That's a thing at that time, thing a cat carry, thing a piatanari. She name about it. Dudo, Paya Shimpe Nine Sude, Yongji Jenna, Eddie Yau, Joe Piamasu, Ella, Payana Sada Sanda Pipare. Amen. Chow Yung Biroma, Bahama Malode, Sholu Kedu Mahubene, a Kepia, the Najama Pinley, Payacho, not to sheet up here. Amen. Nearly a poke, imagine of Winga there. Payabe, my yet delighted Sadra, Michelle, and you go, Turuna to Payada can sheet it. Me pong them, Maroma, Payazu net to sin it up. Tawe, Pilata, Lowly Babe. The Macaulay, Ajali. မောက်သွားတယ်မောက်ပြီးတော့မှာဂေါလိယရဲ့ဓာတ်ကိုယူပြီးတော့မှာသူ့ခေါင်းကိုဖြတ်လိုက်တာသူအဲ့ဒါဗမာစကားပြောမယ်ဆိုရင်ဘာနဲ့တူရသေးလားသူပြတနာသူနဲ့ပြန်ပြီးသွားတာတကယ်တော့သူ့ဓာတ်နဲ့သူပြန်သေးတာသူ့လက်ပဲသူ့ဓာတ်နဲ့ပဲပြန်ပြတ်သွားတာသူ့ဓာတ်နဲ့ပဲသူ့ကိစ္စသူပြန်ပြတ်တာဖယားသခင်လှုပ်ဆောင်လိုက်တဲ့အရာလေကျွန်တော်တတ်တည်ပြန်ခံမယ် ခုနလောက်ယုံမှာအကြောင်းသူတို့လှုပ်တဲ့အရာနဲ့ပဲသူတို့ပြန်ခံရတာအဲ့ချိန်မှာကျွန်တော်တို့ကိုအရင်တိုက်ခိုက်တဲ့အခါကျတော့နောက်ဆုံးတော့ကျွန်တော်စုပဲတောင်းပေးတယ်ဖယားသခင်ဘာကြောင့်လဲဆိုတော့အဲ့ချိန်မှာကျွန်တော်နှုတ်ကပတ်တော်တပိုက်ရတယ်အဆိုးအပြင်းအရှုံးမခံပဲအကောင်းအပြင်းအဆိုးကိုနိုင်လို့ဆိုတဲ့ယောမ၁၂:၁၁ကနေကျွန်တော်အဲ့ဒီမှာစကားပြောတာအဲ့ဒါနဲ့ပြီးလေပြီးရောပြီးလေပြီး
ตะนี่တော့သူ့ရဲ့သမီးကအလောက်ထွက်မယ်လို့ပြောလဲပြောပြီးရောမထွက်ဖြစ်လို့အဲ့ဒီမှာလဲနေလို့မရတော့ကုညီမဲ့သူမရှိဘူးကျွန်တော်မနေနိုင်ဘူးဗျတကယ်တမ်းကျတော့ကျွန်တော်စန့်ကျင်နေသူလေကျွန်တော်မနေနိုင်ဘူးအဆိုးအပြင်းအရှုံးမခံနဲ့အကောင်းအပြင်းအဆိုးကိုနိုင်လို့ပြောတော့ကြောင့်ကျွန်တော်သူ့သူ့စီသွားအမားလို့ ကျွန်တော်မှာမိတ်ဆွေရှိတယ်လို့အဲ့ဒီမိတ်ဆွေအမျိုးသမီးမှာလူလိုမလားမသိဘူးလို့လူတယ်လို့တော့ကျွန်တော်ကြားတယ်ရော့ဖုန်းနံပါတ်သူ့စီကိုဆက်ကြည့်လိုက်ပါလို့အဲ့ဒါနဲ့အဲ့ဒီအမျိုးသမီးစီသူဖုန်းလဲဆက်ရောလူတယ်တဲ့ညတွင်ချင်းအဲ့ဒီအမျိုးသမီးကသူ့သမီးကိုလာခေါ်သွားတာအာမင်အဲ့ဒါဂေါလိယကြီးလိုပဲသူရဲ့မာနကသူ့ကို ပြန်ရိုက်ချိုးတာအဲ့ဒီနေ့ကနေစပြီးတော့မှဘလို့ကျေးဇူးတရားမှမသိဘူးတဲ့သူ့သမီးတွေလည်းပဲကျွန်တော်လမ်းမှာတွေ့ရင်လည်းပဲကျေးဇူးတင်လိုက်တာဖရာသခင်ကိုကျေးဇူးတင်ပါလားအာမင်ဒါကြောင့်ဂေါလိယလည်းသူဒါနဲ့သူပြန်သေးသွားတယ်ဘာဖြစ်လို့စန္ဒရှိတဲ့သူနဲ့တွေ့သွားတဲ့အခါမှာဘလောက်ပဲကြီးကြီးဘလောက်ပဲစွန်းစွန်းဘလောက်ပဲ ကျွေးကြော်ကျွေးကြော်ဖရာသခင်ရဲ့နာမတော်မတပါကောင်းကင်အောက်မြေကြီးပေါ်မှာကျွန်တော်တို့ကိုကဲတင်နေသောနာမမရှိဘူးအဲ့ဒါကြောင့်ဘိုးတဲ့ဒါဝဲပြောလဲ
me chain pare. Thawra phaya nama ne nga la me lu pyo do jaw. Phaya ye nama ne ami pyu pi do ma sanda shi de dawe ga goliya ji ko anan ya de ke so gane phaya ye nama ko ami pyu pi do ma ku ye akhet khe pyatana paw ma su taung chin ne yong ji chin ne aung mi chin ne chan lo jaw lwa lo ya de so de chaung ko de ni sanda shi de tu 3 u ye atet ta ne hnuk ka pat do ne Winga Piasi, Petru Garo, Chini Mokong, Kekeshide, Tuto, Sanda Shirojong, Chini Uchida Mopene, Ligu Pide, Dudia Lugado Zake, Payago, Twitch and Sanda Shire Kama, Chini Uchida Mopene, A Keke Jama, Mamine Jama, Nilangu Shabido Makuroku, Twiton, Shataketu, Kane, Payan Kongyate, Payan Chimate, Sureyama, Tipidoma, Sanda Shibidoma, Golia, you Omindore, Tawiketudo. Tu pi pasi lo itu kini supaya nama apa ni nukupat done, kau api barai, pi asin jalan kau ini pasi. Kena isu tanya, papi aja isu dene, jenis beda nukupat done, china itu nama lo cuma ne, apa yang pau le, adi dia yang makau papi a, awam je ada tade itu, jono asal tanya kau api si mampir lo, kau ini pi si lo isu dene, tak kini supaya nama apa ni, isu lo cuma ni ye puso barai papi a. Yeshua, a team, yes, sir.